မယ်မင်္ဂလာပါနော်အလားဆောင်မြောင်းနေကြတဲ့မင်းသားကြီးပေါင်တူရေကြီးချက်ပေါက်ပွဲစတင်ပါကြနော်အားလုံးကဖေးလိုက်ရှယ်လုပ်ပြီးအားပေးကြပါဦးဟုတ်ပါပြီနော်ဒီနောက်ကကိုမင်းဘောဒီလည်းရောက်ဟမ်ကိုမင်းဘယ်ဟောပါမကဲအဲခုံထိုးပိတ်ကောင်းချုပ်ပိတ်ပါစားအောက်ခံဗျာအဲ့တော့new ဗျာသမ်းဗျာဒီကွာတော့เนาะအောက်ထိုးအောက်ခံပွဲပါเนาะဖေလိုက်ရှယ်လုပ်ပြီးအားပေးပါဦးပြောကိုမေးလာတယ်ဗျာနော်အလုံးပွဲစပါပြီကောင်းတယ်ဗျာမောင်တို့ရတယ်မင်းလိုက်ကဲမီအလုံးမဲကိုမေးလာရတမတ်စတင်ရရှိသွားပြီဗျာနော်ချဲထားပြီးတယ်ရောက်ကဲကျေးဇူးတင်ပါဗျာနော်ကိုကထိုင်းတွေကျန်ကုန်မှာတဲပွဲရှိလားရှိလောက်ပါဗျာမပြောတတ်သေးဘူးဗျာနော်လက်ရည်နဲ့တဲထားရှိရဗျာလက်ရည်နဲ့တော့တဲမယ်ပြောထားဗျာနော်ဘာကြီးရောမလာတယ်လက်ကတော့ရောက်ပြီနော်10ရက်နေ့ဖမ်းမှာပါဝဲတွေရှိ10ရက်နေ့မဟုတ်ရယ်13ရက်နေ့လောက်ဖြစ်မှာဗျာနော်ဖမ်းမှာတဲပွဲတွေအားလုံးမင်းနိုင်တမတ်စတင်ရရှိပါဗျာ1လက်ပါအားလုံးမင်းကိုရနိုင်တို့တမတ်တက်ရသွားပြီ2လက်ဖြစ်သွားပြီနော်ဟုတ်တယ်နော်ရေးတို့အတွဲပြန်လာပြီဗျအရင်ကုန်လာမှာဗျနော်ဟောဘာလို့မလဲလက်တူးပါဗျနော်အဲဒီကရန်ကုန်ရင်လာမှာဗျဟေးဟေးဘာလို့မလဲကျပေါက်စားပြီးတလုံးပေါက်ဝါး1 2ဖြစ်သွားပြီဗျနော်ဟုတ်ရတယ်။ဒါလုံးမအောင်ဘူး။ဦးစေကျွန်တော်ပွဲလွတ်သွား။ကျွန်တော်ပွဲလွတ်။ဟိုသိနေနားလေ။ဆက်ဆက်ပေါ့။ 2-1 ဖြစ်သွားပြီဗျာနော်။ကွာကားဖန်တော့သွားမှာဗျာဖန်ဖန်ဖန်13ရက်နေ့ဆိုတော့12ရက်နေ့လောက်သွားမှာ။ဟုတ်ပါဘူး။ဘယ်လိုမှမလုပ်နိုင်ပါဘူး။သွားမှာ။ဘယ်မှမလုပ်နိုင်တော့မှာ။ဟော။ပြနေတယ်။မနေ့ကဘာ။ကောင်းလေဟဲ့ဘာလဲဘာလဲ3-1ဖြစ်သွားပြီနော်ရင်းမင်းထွန်းနဲ့ဘာလဲဘာလို့အဲ့ဒီဟိုဝါလာချနေလင်းနေလာချဘာလင်းဘာလင်းနေလာချနေမင်းလာပါဘူးအဲ့တန်းသွားပြီဟောဖန်တန်းသွားပြီထိုင်နေဟုတ်လားမသိဘူးကျွန်တော်လည်း1-3 ပါ ဟောဘိုးတို့တန်းသွားပြီဟုတ်ကဲ့ပါနော်ကျွန်တော်လည်းမသိတော့ဘူးအဲ့လာမပြောရမလားပြောရတာ3-1ပါဗျာနော်မလို့မဲမလာဘူးလားဆိုတော့1-3ပါပြိုင်ဝဲပဲနိမနေ့ကစပြီလေဟမ်မင်းတို့မနေ့ကစမနေ့ကတော့မနေ့က3နာရီသူက3နာရီမှခတ်မှာဟုတ်ဩရောက်တယ်ကျွန်တော် 39 ကွင်းမှာပါဗျာနော်ဟုတ်ကဲ့ပါကိုကျော်မင်းနဲ့ရှယ်ထားကျေးဇူးတင်ပါ3-1မှာလာဦးလိုက်တယ်လိုက်တယ်ကွင်းလုံးနေဗျာနော်ဆိုင်းတွေကဆေးတို့ပတ်တို့ပဲပေါ့ဟာကောင်းတယ်မောင်လုံးမိသွားပြန်ဟာဘယ်နဲ့တင်လဲအိုးကွန်မန်ဒါရဘေးကိုကန်လျှောက်လိုက်ရပြန်နော် 1-3 ပါချလေး 2-3 ပါဗျာနော်
Malam ni apa dulu ni? Malam ni macam cawan itu ni tuan mebiar, cawan saya ni tuan mebiar, na? Abi aku kau dulu tuan ni jauh ni. Lalu kau ikut cara dia. Three over, over ni na pas sah mebiar na. Three or not two, I don't know. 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 Four three, but not about starving lump of wire. Molamia, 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 Three, four, bah. Malam ni apa yang buat? Malam ni mah apa yang buat apa deh? Kalau pasal apa yang, no? Malam ni ni buat pan dan jam, dan jam macam ni lah. Kau dah tu? Oh ni, ha, game ni apa? Ah, four, three, bah, bah, no? Jadi ya tu buih mah am lah, bah, no? Fight dah kau ni. Buih mah am lah, baru dah buih. Ah. Masuk lah, tu lah wing musik. Aku dah baik berji. Coba usah berlawan cepat awal ya, na fight three five awal ya. Thailand dia buat dulu dulu, Thailand dia buat pertanyaan tu neba. Six three awal ya, na. Oh pertanyaan lor Thailand ni leda buat dua pertanyaan Thailand sekarang ni ni aja, na. Tu lain, tu dah betul lah. Six three five dua ya, na. Okay, I'm going to choke on my hand, you know? Please, Seba. Come on, Attila, I'm not too mad. Mau biar datang tu aku etik itu aja, na. Kau ni, cepat jadi. Kau ni ya, force jadi tu aja, na. Kau main bayang ni ni, kau main bayang ni ni, mesti dia. Set four 吧。 Seven four 吧，那打比就那不会是的。Eight four 关键多一点呢。 不能留啊！这个，阿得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 
哎，服吧。讲了嘿，我们录片那边呢？讲嘛那边呢？哦，哎吧，变微信里的啦，然后把嘞，把那边嘛变微吧那边。哦，忙录卡多那边呢？
84ပါဗျာเนาะချက်ပေါက်စပြပါကိုကာနဲ့လာကစားမယ်โอเคပါဟီရိုကင်အော်လိုက်တော့94ဖြစ်သွားပြီเนาะဟေးဘိုးကြီးလည်းနှစ်ချောင်းထောင်ပြပါညရှာထားတယ်ဟမ်လာလာတည့်ရစီပါလက်ဖိုးပါဗျတာကခေါ်တာပါနော်လက်ဖိုးပါအဲ့ဒါနဲ့ချက်ပေါက်စားပြီးနဲ့လက်နေတယ်โอ้เจ้าบ่าวเว้ยแก่นแล้วเนาะเจ้าบ่าวอญูนั้นแก่นแล้วเนาะมนต์เมียเบกวนแล้วบ่เปบากวนล่ะบีเจกวนล่ะบีเจกวนมาแล้วเปาะหอดเลยเปลี่ยนมั้ยบีเจกวนหอดล่ะลับโฟว่ะเปาะอ๋อโอ้ละบาอย่าเอาละบามาหน้าเราโอ้ละบาโอเคบาพี่เสือโยงมาแล้วปั่นอันตั้นตัวไปหอกฮะก้องเลยว่ะนี่อากามาลาอูล่ะแหละมอละเมียนล่ะกูนี่มอละเมียนมอละเมียนมาลาติดแล้วกูทีเนี่ยว่ะไก่ป่วยสุดแล้วมาลาพี่ดอกแก่ป่วยสุดแล้วล่ะมาวันโฟว่ะเปียยูทูยูทูไม่เหมี่ยวพี่อขวนโทมาจี้ก่อนมาบอยวนะเนี่ยจะปอกเยยโอ้ก้องมาเปียโฟว่ะมาวันโฟบาโฟบาเรดี้เนี่ยเอาล่ะกูอ่ะด้วยล่ะจะจี้เข้าเลยกูด้วยล่ะฮะกูอ่ะเอ้ยกูอ่ะจะจี้ซะแล้วก็กูอ่ะไม่เอากูจะมาจี้ขอล่ะไม่รู้ไม่รู้อ่ะไม่งั้นด้วยเหรอไม่ได้อ่ะไม่ได้เหรอไม่ได้เหรอเอ้ยตัวโฟบาเปียก้องเลยอ๋อจะมามิดาอ๋อยิงไล่เลยโกตินโกฮะจะบอกทําไมอ๋อเฮ้ยเอากันมาเอาตาดิโฮปฟูลผิดตัวอยู่ว่ะเนาะဒီဘက်နေရာကဒီပွဲမှာအပျက်စီးရေများနေတာတွေ့ရပြန်နော်ဟုတ်ဖို့ဖြစ်သွားပြီဗျာ point 4ဖြစ်သွားပြီဗျာအဲ့လိုမျိုးတေချာလေးဖမ်းပြီးတော့ကောင်းတာပေါ့ဖို့ပွိုက်ပါတိုင်းတဲ့ပွဲရှိတယ်ဗျာနော်ဖမ်းမှာရှိမှာပါနော်ဖမ်းအောင်တန်းတက်သွားပြီဗျာပွိုက်4ပါကဲဘောကျွန်တော်ပွဲလာဒီပွဲကျွန်တော်ပွဲရှိပါနော်မရှိပါနဲ့တော့အားလုံးပဲချက်ပေါက်စာပင်နဲ့ပဲနောက်ဆုံးဆုံးသက်သွားတယ်ဗျအားလုံးကျေးဇူးတင်ပါတယ်